အားလုံးပဲမင်္ဂလာပါဒီနေ့စန်းစေးပြပြပေးခြင်းတဲ့ချောင်းရာကအားလုံးတီကိုတီတင်နေပေါ့နော်စန်းစေးတို့ဒီ N5 level N4 level N3 level မှာမဟုတ်ဘူးဘယ် level ပဲဖြစ်ဖြစ်စန်းစေးတို့စတီထားရင်အဲ့ဒါကောင်းတယ်ဘယ်စကားလုံးအသင်ပေးမှလဲဆိုရင်ဒိုးမိုဆိုစကားလုံးနော်ဒိုးမိုဒိုးမိုဆိုစကားလုံးစန်းစေးတို့သက်သာချင်းဂျပန်စာစလေးလာကလေးကတီပြီးသားဒိုးမိုဒိုးမိုအာရီဂါတိုဇိုင်းမန့်စ်အမြဲတမ်းတွေ့နေဟုတ်တယ်မလားဒီဒိုးမိုဆိုစကားလုံးဒါပေမဲ့ဒီဒိုးမိုဆိုစကားလုံးမှာအားလုံးတိပြီးသားကဒိုးမိုဒီကျေးဇူးတင်ပါတယ်လို့ပြောတဲ့ခါမှာတုံးတာဒိုးမိုအာရီဂါတိုဇိုင်းမန့်စ်ဒါပေမဲ့ဒိုးမိုမှာတခြားတုံးလို့ရသေးတယ်အခြေအနေတွေရှိတယ်ဟုတ်ပြီအဲ့တော့ဒီမှာပေါ့နော်အရင်ဆုံးဖတ်ပြပေးမယ်နော်တခုနီအိုတိုနာဒိုးရှိနခိုင်ဝါဒေဝါဒိုးမိုတိုယူခုတိုဘာကဂျီဆုနီအိုကုစကဝါရမက်စ်အဲ့တော့အထူးသဖြင့်ပြောရမယ်ဆိုရင်တဲ့ဒီလူကြီးတွေပြောတဲ့စကားတွေမှာပေါ့နော်စကားပြောကြတဲ့ခါမှာဒိုးမိုဆွဲစကားလုံးကိုတကယ်လက်တွေ့မှာအများကြီးသုံးကြတယ်တဲ့ဒိုးမိုနီဝအီကုစုကနောယောဟုံငါအာရီမက်စ်ဒိုးမိုဆွဲစကားလုံးလေးကတဲ့သူကအနီးရအများကြီးမှာအသုံးပြုလို့ရတယ်အိုးခုကကာရီယောဂင်ဒစ်ငါအဲ့တော့သူ့ကိုသုံးတဲ့နေရာအများစုကများတော့အဖြစ်ပေါ့ပေါ့ပါပါပြောတဲ့နေရာမျိုးလေးတွေပေါ့နော်အရင်ရင်ကြီးကြီးပြောစရာမလိုပေါ့ပေါ့ပါပါပြောတဲ့နေရာမျိုးလေးတွေများပေမဲ့တဲ့စုကိနောယွန်းနောယောနီအဲ့တော့ဒီအောက်မှာပေးထားတဲ့နံပါတ်၄လိုမျိုးနော်စုကိနောယွန်းနောယောနီအောက်မှာပေးထားတဲ့နံပါတ်၄လိုမျိုးထိနေနာယောဟိုမူအာရီမန့်အဲ့တော့အောက်မှာစနေတို့ပုံစံက၄မျိုးတင်ပါနော်ဒီအောက်မှာ၄မျိုးတင်မယ်အဲ့ဒီ၄မျိုးမှာနံပါတ်၄ကကြတော့ရရင်ကြီးကြီးပြောတဲ့ပုံစံမျိုးနော်အဲ့တော့ကြံတဲ့၃ခုကတော့ပေါ့ပေါ့ပါလေးနေပဲစနေတို့ပြောတဲ့ပုံစံမျိုးလေးဖြစ်တယ်နံပါတ်၄လိုမျိုးရရင်ကြီးကြီးပြောလို့ရတဲ့အနေအထားတွေလည်းရှိတယ်ဆိုတာကိုသူကပြပြပေးတာဖြစ်တယ် OK ဟုတ်ပြီနော်ဆက်ကြည့်အောင်နော်ခန်းရှာစုတို့အားလုံးသိပြီးသား N5 အဆင့်ကလေးကစနေတို့သိပြီးသားအချက်ဖြစ်တယ်သူကတော့ခန်းရှာစုတို့ဂျေစုတင်နေဆိုတဲ့ဟာအဲ့တော့ဒိုးမိုအာရီဂါတိုအာရီဝါအာရီဂါတိုဂိုဇိုင်းမက်စ်အိုမီဂျီကာကုရှိတဲ့ဒိုးမိုတိုအီခုတုံငါအာရီမက်စ်စူရောနောဒိုးအောအိုဆာယေတဲ့မူရာတာတိုကိနာဒိုခါရုကုဒိုးမိုတိုအီမက်စ်အဲ့ဒါဘာလဲဆိုရင်သူအခုပြောပြသွားတဲ့ဟာကိုပြောပြရမယ်ဆိုရင်အဲ့တော့ဒိုးမိုအာရီဂါတိုဒါမှမဟုတ်ရင်နဲ့အာရီဂါတိုဂိုဇိုင်းမက်စ်ကိုနော်အတိုးကောက်လုပ်ပြီးတော့ခုနစသီးပြောရလေဒိုးမိုအဲ့တော့ကိုပုံမှန်သိနေကြအာရီဂါတိုဂိုဇိုင်းမက်စ်ဒါမှမဟုတ်ဒိုးမိုအာရီဂါတိုအဲ့ဒါကိုအတိုးကောက်လုပ်ပြီးတော့ဒိုးမိုကျေးဇူးပဲဆိုပြီးတော့ပြောတယ်ဟုတ်ပြီနော်အဲ့ဒါတစ်ချက်နော်ပထမတစ်ချက်နော်ဒါခုနလည်းပြောခဲ့ပြီးသားပါပဲနော်ဒိုးမိုကျေးဇူးပဲဆိုပြီးတိုးကောက်ပြောတယ်ဥမာအားဖြင့်ပြောရမယ်ဆိုရင်နော်အဲ့တော့ဟိုကိုဝင်မဲ့တကားလေးကိုကွာကိုထားပါတော့ကိုကိမြန်မာပြည်အနေထားနဲ့မြင်အောင်ကြည့်အောင် ABC စသင်းတို့ဒီ store ဆိုင်သွားတယ် ABC convenience store သွားတော့ကို share ဝင်တဲ့သူကတကားလေးကိုဖြန့်ပေးတယ်ကိုဝင်လာတော့လည်းသူကဖြန့်လိုက်တဲ့အတိုင်းနဲ့လုပ်ပေးလိုက်တယ်အဲ့တော့ကိုကသူ့ကိုကျေးဇူးပဲနော်ဆိုပြီးပြောလိုက်တယ်ပို့ပါပါလေးပဲနော်ပို့ပါပါလေးပဲဒီလို customer တွေဘာတွေပြောတဲ့အခြေအနေမျိုးမဟုတ်ဘဲနဲ့ပို့ပါပါလေးပဲကျေးဇူးပဲနော်လို့ပြောမယ်ဆိုရင်ဒိုးမိုတုံးလို့ရတယ်အဲ့ဒါပထမတစ်ချက်မှတ်ထားမယ်နော်နောက်တစ်ချက်အာယာမာရုဆိုကတောင်းမှန်တာတောင်းပန်တဲ့အချိန်မှာလဲဒိုးမိုတုံးလို့ရတယ်အဲ့တော့သူဒီဘသူတူကောက်လဲဆိုရင်ねဒိုးမိုရှိစရဲရှိမက်စတာနော်ရီယာကုဆိုတာကအတူကောက်ပေါ့နော်အဲ့တော့ဒိုးမိုရှိစရဲရှိမက်စတာနော်အနူးညွတ်တောင်းပန်ပါတယ်ဆိုတဲ့တိတ်ပဲပေါ့အနူးညွတ်တောင်းပန်ပါတယ်ဆိုတဲ့ဟာကိုအတူကောက်အနေနဲ့လဲစနေတို့ဒိုးမိုတစ်လုံးနဲ့တုံးလို့ရတယ်မှတ်ထားမယ်နော်အနူးညွတ်တောင်းပန်ပါတယ်ဒိုးမိုရှိစရဲရှိမက်စတာအဲ့ဒါကိုစနေတို့ကအတူကောက်ပုံစံနဲ့ပြောမယ်ဆိုရင်ဒိုးမိုဆိုပြီးတော့တုံးလို့ရတယ်အဲ့တော့သူပြောတဲ့ဟာလေးကိုဖတ်ပြပြီးရှင်းပြပေးမယ်နော်။အိုခိနာမစ်ဆူစ်တဲ့အာယာမာရုတိုကီဝါဒိုးမိုရှိစရဲရှိမက်စတာဒိုးဇိုအိုယူရူရှိကူဒါဆိုင်နာဒိုတိုထိနေနာယောဂန်ဥစကဝနာခေရဘာနာရီမာဆန်ငါခါရုကူအာယာမာရုတိုကီတတွေဘာရှိတိုနီချော့တိုဘူဇဂတ်တာတိုကီနာဒိုဝါဒိုးမိုကယောကုစကဝါရဲမန့်စ်သူကဘာပြောရလဲဆိုရင်အပြစ်ကြီးကြီးမားမားလုံးမိတဲ့အခါမျိုးတွေမှာဒိုးမိုရှိစရဲရှိမက်စတာအနူးညွတ်တောင်းပန်ပါတယ်ဒိုးဆိုအိုယူရရှိကရဆိုင်နော်ခွင့်လွတ်ပေးပါနော်အနူးညွတ်တောင်းပန်ပါတယ်ခွင့်လွတ်ပေးပါအဲ့ဒီလိုမျိုးရင်ရင်ကျေးကျေးစကားတွေကိုမပြောရင်မဖြစ်ဘူးကိုယ်သာကြီးကြီးမားမားအပြစ်လုပ်ခဲ့မယ်ဆိုရင်နော်ကိုယ်သာတခြားတယောက်ပေါ်မှာကြီးကြီးမားမားအပြစ်လုပ်မိမယ်ဆိုဒီလိုမျိုးတွေတောင်းပန်ရတယ်နော်အဲ့တော့ကိုကဒါအခြေအနေကိုကြည့်ရတာပေါ့ကိုကဒါကိုရဲ့အထက်လူကြီးတွေတောင်းပန်မယ်ဒါမှမဟုတ် customer ကိုတောင်းပန်မယ်အဲ့ဒါမျိုးဆိုရင်တော့ဒိုးမိုတစ်လုံးနဲ့အဆင်မပြေဘူးအဲ့လိုအခြေအနေကြရင်တော့ဒိုးမိုစရဲရှိမက်စတာဒိုးဆိုယူရရှိကရဆိုင်အဲ့လိုစကားလုံးလေးတွေတုံးတယ်ဟုတ်ပြီနော်ဒါပေမဲ့ပေါ့ပေါ့ပါပါပဲသူများကိုနော် sorry ပါဆိုပြီးတော့ပေါ့ပေါ့ပါပါလေးတောင်းပန်မယ်ဆိုရင်တော့စနေတို့ဒိုးမိုအသုံးပြုလို့ရတယ်
ဆိုမိမဆန်းပုံစံမျိုးလေးပေါ့နော်ပေါ့ပပလေးတောင်းမှန်မယ်ဆိုရင်ဒိုးမို့ထထွက်ရပါတယ်စတိုနီချော့တူဘူးစကတ်တာတခြားလူတယောက်ကိုကိုနည်းနည်းလေးတိုက်မိသွားတယ်ဆိုရင်စနေလိုအဲ့လိုအခြေအနေမျိုးပေါ့နော်ပေါ့ပပတောင်းမှန်တော့မယ်ဆိုရင်ဒိုးမို့တောင်းလို့ရတယ်ရမနော်အဲ့ဒါကဒုတိယတစ်မြောက်တစ်ချက်အဲ့တော့ပြန်ပြောမယ် ジェズテマレのどうもありがとうえ動画のジェズテマレありがとうございますえ動画をねね表明そうにどうもなんか当番ねかまあぬにょ当番まればにゃをそのどう動画にね表明のポーババリー表明そうにどうもオッピーなんでちゃったあいさつをするのせてあいさつするのせてめのかいしゃいなど先日はどうもしつれしましたの意味で先日はどうもなどと言いますまた こんにちはの代わりにどうもやどうもどうもと言うこともあります。ただし、このスカイ方は女性はあまりしないようです。丁寧な感じがない。丁寧な感じがしないからでしょう。伸びの?えろ、挨拶する。のそれと、は、のくさだ。会社員など、コミュニティは何ばりが、の、先日はどうも失礼しました。いえんやか、の、けさ、どうにょ、だんまんばり。えろ、でべね、先日はどうも。 အဲ့လိုမျိုးတုံးလို့ရတယ်ဒါကတော့အရှိဟာနည်းနည်းစင်တယ်ဒါပေမဲ့နောက်တစ်ခုကကြတော့ခွန်နီချီဝါမင်္ဂလာပါမင်္ဂလာပါနေရာမှာစနေတော့ဒိုးမိုမင်္ဂလာပါဆိုတဲ့အဓိပ္ပာယ်နဲ့တုံးလို့ရတယ်ဓမ္မမို့ရင်နှလုံးဆက်ပြီးတော့ဒိုးမိုဒိုးမိုဆိုပြီးတော့ပြောလို့ရတယ်အဲ့ဒါဟိုင်းမြန်မာလိုဆိုတော့ဟိုင်းဟိုင်းမို့နော်နော်အင်္ဂလိပ်လိုဆိုတော့နှုတ်ဆက်တဲ့ပေါ့ပါနှုတ်ဆက်တော့ဟ
Saya itu pura, no? Di sah dia. Mungkin ni tadi macam ni, bukan baca orang suri. Ayah yang je je bongsan mew, macam lo di bongsan ha, no? Atau mungkin lawa suri nak sedek domu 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 ha, mungkin ni tadi macam mew, tak mayen je lo. Kenal aku tak me? Nal aku teh ni na domu. Domu ha, tay tay kari cawsi de hasun si mas nga, teh ni ni style ba iwa, domu. Nagaku yukkuri hasson shimasu. Ojingi wo shinagara iu koto mo arimasu. Aro, di takao, domo wa charo aboa hali ne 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 kware, no? Aboa domo ria charo, patama taku ga jesu tenza ga biore, duria taku wa tauma ne, tatia taku ga saniro no sada. No? Di takao charo, di takao charo toa yinji ji biore domo wa are. Aro, domo di de tai tai kari choshi de hason shimasu ka. Aro domo so bi di lo papa papa li ve atan tra jabi me. Ko ga yin yin ji ji li piyo jine chi ni miu so yin no. Domo so bi ro de atan gu shi shi sui bi yo pi pi li atan tra ba li de. Oji ngi o shi na nga ra. No sani ro di kari kong mi ro. Kari kong mi ro anu nyo pe yin ne piyo re ka miu ri ma tong ne. Kedasoin, aku sendiri temui tuare, dua mune patah te dengan sa limu selongo, alung me nale melu mule mare no, cium nyai temare, bye bye.